စကောက်စီတက်ရဲ့လေကြောင်းတိုက်ခိုက်မှုကိုကောက်ွယ်ဖို့အတွက်စာတင်ဆောင်တွေမှာဘုံခုကျင်းတွေကိုပါထည့်တွင်ဆောက်လုပ်နေရတယ်လို့ကီနီစစ်ပေးရှောင်တွေနဲ့ကျောင်းတော်ဝန်ခံတွေကပြောပါတယ်ဒီတဲ့င်းကိုတော့စမိုင်းကပေးပို့ထားပြီးမေးရတင်ဆက်ထားပါတယ်ကီနီပြည်ဒီမော့ဆိုမျိုးနဲ့အနောက်ဖက်ချမ်းကစစ်ရှောင်စခန်းတစ်ခုမှာစာတင်နှစ်သုံးနှစ်ရှိပြီဖြစ်ပေမဲ့လည်းအခုနှစ်မှစာတင်ဆောင်ကိုစကိုထူကိုထဆောက်လုပ်နိုင်ခဲ့ပြီးစာတင်ဆောင်တွေမှာဘုံခိုကျင်းကိုပါထည့်သွင်းဆောက်လုပ်ထားတယ်လို့ကျောင်းတာဝန်ခံနဲ့ကျောင်းသားမိဘတွေကပြောပါတယ်။ဟိုအခုကကျောင်းဆောင်ရလာပြီဆိုတော့လေဟိုအမတို့အနေနဲ့ကအဝေးလဲတော့ပို့စရာမလိုတော့ဘူး။ကိုနီနာမှာရှိတဲ့ကျောင်းမှာထားလိုက်ရတော့အများကြီးပို့လုံချုံသွားတာပေါ့။အရင်နဲ့ကျောင်းစကုတ်ကလေးကိုတက်ပြေးခေါ်လို့လည်းရတယ်။ပြီးရင်ကျောင်းမှာလည်းဘုံခိုကျင်းတွေလည်းဟိုလောက်ထားပြီးတဲ့အတွက်ကြောင့်ကလေးတွေအတွက်အရန်အဆင်ပြေတယ်ပေါ့နော်အဲ့ဒါကြောင့်ဘို့ဟိုပို့ပြီးတော့မှစိတ်ချလက်ချနဲ့ကလေးကိုကြောင်းထားနိုင်သွားတာပေါ့စာတင်နှစ်သုံးနှစ်ပြီးဆုံးတဲ့အထိစာတင်ဆောင်ဆိုပြီးတည်တက်မရှိပဲအခုနှစ်မှာကျောင်းတာဝန်ခံရဲ့တငယ်ချင်းတွေလှုပ်ဖို့ခိုင်ပတ်ဓမ္မအမှုတော်ဆောင်တွေစီကနေအကူအညီတောင်းခံပြီးရရှိရဲ့အကူအညီနဲ့ကျောင်းဆောင်ကိုဆောက်လုပ်နိုင်ခဲ့တယ်လို့ကျောင်းတာဝန်ခံကပြောပါတယ်အဲ့ဒီကျောင်းဆောင်ကိုပေး85ပေတစ်ဆောင်မူကြိုဆောင်ကိုပေး25ပေတစ်ဆောင်နဲ့ကျောင်းထဲမှာလေကျောင်းအတိုက်ခိုက်မှုအနည်းကိုကာကွယ်နိုင်ဖို့ဘုံခိုခြင်းတွေပါပြုလုပ်ထားတယ်လို့ဆိုပါတယ်ကယင်းဤပြည်ကစစ်ဆောင်စခန်းရှိစာတင်ကျောင်းတွေနဲ့အရက်သားပြည်သူတွေရှိတဲ့နေရာတွေကိုစစ်ကောင်စီတပ်ကလေကျောင်းကနေမကြခဏဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့အတွက်စာတင်ကျားနေတဲ့စစ်ဆောင်ကလေးတွေတိတ်ဆုံးတာထိခိုက်ဒဏ်ရာရတာတွေကိုကာကွယ်နိုင်ဖို့ဘုံခိုကျင်းတွေကိုကျောင်းဆောင်ထဲမှာထည့်သွင်းဆောက်လုပ်ထားတာလို့ပြောပါတယ်စစ်ဆောင်စခန်းထဲမှာစာတင်ဆောင်ရှိလာတဲ့အတွက်မိဘတွေအနေနဲ့ကလေးတွေနဲ့အနားမှာရှိနေရပြီးကျောင်းထားရမှာလဲပို့ပြီးစိတ်ချလာကြရတယ်လို့ကျောင်းသားမိဘတယောက်ကပြောပါတယ်ဒီနေ့ကကြတော့ဒီဖက်ကိုရောက်လာတဲ့စာတင်ကြောင်းမရှိဆိုပြီးတော့အစတော့ကတော့တော်တော်စိတ်ပြက်သွားသေးလားဒါပေမဲ့ကိုလည်းစိတ်ရှောင်နေရတယ်ဆိုတော့လေဒီကြောင်းဖွင့်တဲ့အချိန်မှာရောက်လာတော့ဒီကဆရာမတယောက်သူကအဲ့လိုစိတ်ရှောင်အတွေ့အဆိုကြောင်းဆောင်သူအလူခံလိုက်တော့ကြောင်းဆောင်ဝင်ငွေရလည်းမရှိတော့လေအဲ့လိုငါဖို့ကအရန်ခက်ခဲသွားတယ်စာတင်ဆောင်မဆောင်နိုင်တော့ကအရင်ဈေးတန်းနေရာကိုစာတင်ကန်းပုံစံပြုလုပ်ပြီးတင်ကြားခဲ့ကြရပြီးစိတ်ပီစီမှုတွေနဲ့ရင်ဆိုင်ခဲ့ရတယ်လို့ကြောင်းတာဝန်ခံကဆိုပါတယ်